ဒီညီမရင်မက်ဆိုလို့တော်တော်များများပြားတယ်ဆိုပြီးပြောကြတယ်အခုကနည်းနည်းလေးဝါတော့ခါကြနည်းနည်းလေးကြီးလာတယ်လို့ထင်ရတယ်ပေါ့နော်တချို့ကလည်းဆီလီကွန်ထည့်လိုက်ပြီးလားပေါ့နော်ထည့်လိုက်ပြီးလားဘာလုပ်လိုက်ကြလဲဖီလာထိုးလိုက်တာလားဘာလားမေးကြတယ်ဟိုဘာမှမလုပ်တာဝိတ်တက်လာလို့ညီမကသူ့နဲ့သူပဲရှိတယ်ညီမအများနဲ့ဂျင်ဆော့နေတဲ့သူဆိုတော့အစီကလုံးဝမရှိတော့ဒီရင်မက်တွေတင်းနေဆိုတာကြတော့ယူနီတင်းနေကြတော့အစီရှိတဲ့သူတွေကပုံပြီးတိတ်တယ်ဟိုတော်များတွေ့ဦးပါမှာဝါးတဲ့သူကပုံပြီးတိတ်တယ်လို့မျိုးထင်ရတယ်ပေါ့နော်ဒါပေမဲ့အဲ့ဒါအစီရှိနေလို့သူကကိတ်တယ်လို့ထင်နေရတာပေါ့နော်ဟိုညီမလည်းအခုလူပိမ့်ပိမ့်လေးနဲ့ကြိတ်တာကတော့ရှားပါတယ်အရင်ညီမကတော့ဂျင်လဲဆော့နေတဲ့သူဖြစ်တဲ့အတွက်ကြောင့်မို့အစီရှိတဲ့အပိုင်းတွေကအရင်ကိုကြဖို့လွယ်တယ်အခုဂျင်မဆော့လိုက်တော့ညီမလည်းနည်းနည်းဟိုပြည့်တယ်လို့မျိုးဖြစ်နေတာပေါ့နော်ကြိတ်တယ်လို့မျိုးဖြစ်နေရဂျင်ဆော့ပြီးပြီဆိုလို့ရှိရင်ကြာလုံးဝပြန်ကြသွားမှာပေါ့နော်ပုံမှန်အတိုင်းပဲပြန်ကြသွားပါဟိုတချို့ကအဲ့လိုမျိုးအတူတွေပါတယ်အဲ့လိုမျိုးထင်ကြတယ်ဒါပေမဲ့အစ်စ်မှန်ပါပဲဟိုအစီရှိနေရလို့ပြောကြရတူလေဒီဟာညီမဂျင်ပြန်ဆော့မှာပါလို့အချို့ကတော့ဂျင်ပြန်တေချာပြန်ဆော့ပေါ့နော်ခန္ဓာကိုယ်ပုံပြက်နေပြီပါညာအဲ့လိုမျိုးထင်ကြအဲ့မညီမဂျင်တေချာပြန်ဆော့မှာပါဂျင်ဆော့ဖို့ကလည်းအရန်ကိုလိုအပ်တယ်ပေါ့နော်လေအဲ့လိုမျိုးဝေဖန်တိုက်ခိုက်တာခံရတာကိုစိုက်တယ်လို့ပဲပြောရမလားညီမအဲ့လိုမျိုးလဲပုံသဘောကျတယ်ပုံသဘောကျတယ်ဆိုတာသူတို့ကတော့ညီမစိတ်ဆိုးတာတွေပါရောမဟုတ်ဘူးဒါပေမဲ့အဲ့လိုမျိုးတိုက်ခိုက်တဲ့သူတွေများလေပို့ပြီးတော့အောင်မြင်လေပေါ့နော်ညီမမဟုတ်ဘူးလူတိုင်းကအဲ့လိုပဲလေတိုက်ခိုက်တွေကြားရမှာပဲအောင်မြင်တာညီမဆိုလို့ရှိရင်လည်းအများတန်းဟိုဝေဖန်တိုက်ခိုက်တာတွေများမှာပဲအောင်မြင်တဲ့သူမျိုးဆိုတော့ဒီဟာတွေကိုတော့ညီမသူတို့ကတော့စိတ်မဆိုးဘူးပေါ့နော်အဲ့ဒါတွေညီမပို့ပြီးတော့သဘောကျတယ်အဲ့လိုကိုပြောမဲ့သူတခါလေကြက်လို့ရှင်အင်တာဗျူးတွေတက်လာလို့ရှင်ကိုပြောမဲ့သူမရှိမှမှာပဲစိတ်ကပူပဲအဲ့လိုဒီထောင်မှဖြစ်တယ်ဟုတ်တချို့ဆိုလို့ရှင်ဒီအင်တာဗျူးဗီဒီယိုတွေကိုကြည့်ပြီးတော့ဗောနော်ဟဲ့ရုပ်ကြီးကလည်းဆိုးလိုက်တာရင့်ထော်နေရတယ်ဟဲ့တွားကလည်းဘလူကြီးလဲဗောအကုန်လုံးပြောကြရှင်အတန်လည်းမကောင်းဘူးလို့ပါညာဟိုဒီအင်တာဗျူးဗီဒီယိုတွေအရာသူကပြောကြတာဗောနော်ဒါပေမဲ့အပြင်မှာလာကြည့်ပါလို့ညီမကလည်းပြောတချို့တွေပြောလိုက်တယ်အပြင်မှာလာကြည့်စီရှင်တယ်လို့သူကဒီကကင်မရာဟိုဒီကကျတော့အခုအင်တာဗျူးလုပ်တဲ့အချိန်ကကင်မရာတွေကအမျိုးစုံဆိုရှူတော့နေတာမတူဘူးလေတချို့ကင်မရာမှာလှတယ်တချို့ကင်မရာမှာလည်းမလှရပါရှိတယ်အဲ့လိုဆိုတော့သူကအဲ့တခုတည်းကိုကြည့်ကြတာပေါ့နော်ဟဲ့ရုပ်ကြီးကဆိုးလိုက်တာဘာညာဆိုပြီးအဲ့လိုမျိုးပြောကြတယ်သူရဲ့ profile နဲ့ဝင်ကြည့်လိုက်ပုံတောင်တင်ထားကြအောင် profile ညောင်လော့ချထားတယ်တချို့ဆိုလော့မချထားတာမှာသူတို့ပုံတွေဝင်ကြည့်လိုက်တယ်ကိုက mention စရာမှမရှိဘူးအဲ့လိုလူမျိုးတွေကပြောကြတာပေါ့နော်ရုပ်ကြီးကဆိုးလိုက်တာဘာဖြစ်လဲညာဖြစ်တယ်ပေါ့အဲ့လိုလူတွေလည်းအပြင်မှာလာကြည့်ပါလို့အတန်ကောင်းလားမကောင်းလားဆိုတချင်းဆိုပြပါမယ်လို့တချင်းလည်းဆိုတချင်းလည်းထုတ်ဖို့ရှိပါတယ်လို့အခုကလည်းနှစ်အစ်စ်လည်းဖြစ်ပြီးဆိုတော့လူကနှစ်အစ်စ်ဆိုလို့ရှိရင်ပို့ပြီးတော့ပြောင်းလဲရှင်လေဟိုအစ်စ်အစ်စ်တွေလည်းပြောင်းလဲတာတွေလှုပ်ရှင်နေပေါ့နော်အကောင်းဆုံးတွေရှပြသွားခြင်းညီမဆိုလို့ရှိရင်လည်းအခုဟိုကိုကစူးစားလာရတယ်ပေါ့နော်အများကြီးစူးစားလာတယ်ဒီနေ့တပုံပြောဟိုစူးစားလာရတယ်အခက်ခဲလည်းအများကြီးဟိုပြောဆိုခံရတာလည်းအများကြီးရှိခဲ့တော့ညီမဒီ2024ကိုအကောင်းဆုံးပဲဟိုလုပ်သွားဖို့စဉ်းစားထားပါတယ်လုံးဝအစ်စ်အစ်စ်တွေညီမရှပြခြင်းနဲ့ဟိုဘယ်လိုပြောရမလဲကိုနာမည်အဓိကနာမည်ကောင်းရဖို့အတွက်ပဲပေါ့နော်အကောင်းဆုံးစူးစားသွားခြင်းနဲ့ဒီဘက်ကိုပဲညီမဦးတည်ပြီးတော့အစ်စ်အစ်စ်တွေပဲအများနဲ့လုပ်သွားမှာပါပြီးလို့ရှိရင်တခြားပေါ့နော်တချို့လည်းညီမပြောထားတယ်surprise data လောက်တယ်ပေါ့နော်ဟိုတရက်နေ့ကလည်း surprise တွေစဖြစ်သွားတယ်ဆိုပြီးတော့ဟိုအဲ့လေနောက်ထပ်လည်း surprise တွေအများကြီးရှိအောင်ပါပါလို့အကုန်လုံးအစ်စ်နာပေါ့ညီမဟိုပြင်ထားဘာမှပြင်ရတာပြင်ရတာမကြိုက်ဘူးညီမသွားဟုတ်သွားတစ်ခုပဲပြင်ထားတယ်ပေါ့နော်သွားဟုတ်ပြင်ထားတယ်ကျန်တာရောညီမဘာမှပြင်ထားတာမရှိဘူးသွားပြင်ထားဆိုတော့လည်းအကုန်ကဟိုဆရာကြီးကလည်းပြင်လိုက်ဆရာကြီးကအကြံပေးရဆိုတော့ညီမအကုန်လုပ်တယ်အကုန်လုပ်တယ်ဆိုတော့ဆရာကြီးနင်းနေပါလို့လေဘာပြင်လိုက်အဲ့လိုမျိုးလုပ်တယ်ပြီးလို့ရှိရင်ဟိုတရုပ်ဆောင်တာပဲဖြစ်တရုပ်ဆောင်တဲ့ဘက်မှဆိုလည်းလိုတယ်ပြင်းဆိုတယ်ညီမပြင်းတယ်ဘယ်နေရာဘိုင်းညီမအားနေတယ်ဆိုတော့ညီမရှင်းရှင်းပြင်းတယ်ဆရာကြီးပြောတဲ့စကားပဲအတိုင်းညီမအများနဲ့လုပ်တယ်ပေါ့နော်သွားဆိုတော့ညီမကိုဆရာကြီးကဟိုပြင်လိုက်ဟိုဘာညာလို့ပြောလို့ညီမပြင်းတယ်ပေါ့နော်ဟိုပြီးလို့ရှိရင်ဘယ်နေရာဆရာတက်တခုခုလိုအပ်တယ်ပြင်လိုက်ဆိုတော့ညီမကတော့ဟိုပြုတ်ပြင်ပါပေါ့နော်အများတန်းဟိုအားကြောင့်မပြင်တာရှိတယ်ဒါပေမဲ့ခေါက်ကူတော့ပြင်တခြားနေရာရောညီမပြင်ဖို့တော့မရှိဘူးပေါ့နော်ဘာလို့လဲဆိုတော့ညီမကိုယ်တိုင်လည်းအသားနာမှာလည်းကြောက်တယ်ပြီးလို့ရှိရင်ညီမ sensitive ဖြစ်တော့ဟိုတခုခုဖြစ်သွားမှလည်းညီမစိုးရိမ်နေပေါ့နော်အဲ့ဒါကြီးကြောင့်လည်းညီမဘာမှမလုပ်ဖြစ်ဘူးပေါ့နော်အဲ့ဒီကလည်းပုံတင်လိုက်တယ်အကုန်လုံးအစ်စ်အမှန်ပဲပေါ့နော်အစ်စ်အမှန်ပဲဆိုတော့ပြချင်တာညီမကဟိုအဲ့လိုမျိုးဟန်မဆောင်ခြင်းအခုဥမာစကားရေးပါပြောတာဆိုညီမဟန်ဆောင်ပြီးပြောရတာမကြိုက်ဘူးဟိုသူများတွေလိုမျိုးတော့ရွှဲပြီးတော့အများနဲ့ပြောနေကြအချင်းရှိသွားပြီဆိုလို့ရှိရင်တော့ပြောတတ်သွားမှာပေါ့နော်ညီညက်လေဒါပေမဲ့ညီမပုံစံတိုင်းပဲညီမနေရတချို့ကကြောင့်ညီမကဒီမျိုးအခုလိုမျိုးပြောတယ်လေးသားမာတယ်နင်စကားပြောတာကြီးကရန်တွေ့နေတယ်လို့ပဲပေါ့နော်အဲ့လိုမျိုးတွေပြောကြတယ်ဒါပေမဲ့ညီမကညီမပုံစံအတိုင်းပဲညီမအစ်စ်မှန်တိုင်းပဲညီမညီတယ်ပေါ့နော်ဟိုနင်းညံလေးပြောတာအကျင့်ဖြစ်သွားလို့ရှိရင်တော့အဲ့ဒါကိုပဲလုပ်ဖို့အာရုံစိုက်နေရဆိုလို့ရှိရင်တော့အဲ့လိုမျိုးပဲဖြစ်ပြောတတ်သွားမှာပဲလေဒါတော့လွယ်ပါတယ်ဒါပေမဲ့ညီမကိုယ်တိုင်ရကိုဒီလိုမျိုးညီမရဲ့ပုံစံအစ်စ်မှန်တိုင်းပဲညီမပြချင်တယ်အကုန်လုံးကညီမရဲ့အစ်စ်မှန်တိုင်းကိုလက်ခံတာပဲညီမလိုချင်တယ်ဘယ်လိုပဲဖြစ်ဖြစ်ဟိုညီမကစကားပြောတာအတန်ကြေတာပဲဖြစ်ဖြစ်စကားပြောလေးသာမာတာဖြစ်ဖြစ်ရုပ်ကမာတာပဲဖြစ်ဖြစ်ဟိုအဲ့လိုမျိုးက
ကိုကဘသူ့မှာထိခိုက်နေတာဖြစ်တယ်ဟိုဘသူ့မှာမထိခိုက်တဲ့အတွက်ကြောင့်မို့လို့ဒီအစ်အမှန်ကိုလက်ခံတဲ့သူတွေပဲညီမလူကျင်နေပေါ့နော်ကိုကိုရွှဲပြနေမှဟိုအရင်ကြီးလိုမျိုးကိုရဲ့အတူရောက်နေကိုပြပြီးမှစစ်တာမျိုးတော့ညီမကမလို့ရှင်ဘူးပေါ့နော်အမအဲ့ညပုံဆိုလို့ရှိရင်ညီမအကုန်လုံးအစ်စ်မယ်တချို့ဆိုညီမကိုပြားရတယ်။ဘာညာအဲ့လိုမျိုးပြောကြတယ်။ဘာမှလည်းရှိတာလည်းမဟုတ်ဘူးပေါ့။ဟိုအဲ့လိုမျိုးပြောကြတယ်။ဒါပေမဲ့ဒါညီမရဲ့အစ်စ်မှန်ပဲညီမလက်ခံတယ်။အတူရောက်နေညီမလှုပ်ထားလည်းမဟုတ်ဘူး။ပြီးတော့ညီမဆိုလို့ရှိရင်ခုဂျင်မဆော့တော့ခါကြတော့နည်းနည်း weight ကတက်လာ။ဂျင်လုံးဝမဆော့တာကြာပြီဆိုတော့လေဟိုညီမ back mask တွေလည်းမရှိတော့ဘူး။မရှိတော့ဒီနောက် joy ဆိုတဲ့စီရီတက်လာ။တချို့ဆိုဟို comment တွေမှာဝင်ရေးချကြအစီရီထွက်နေပြီပေါ့နော်မလာဘူးပေါ့။ဘာညာအဲ့လိုမျိုးပြောကြတယ်။ဒါညီမအစ်စ်မှန်ပဲ။ဒီခဏကွာလေညီမဟိုတပတ်လောက်ဒီမှာတခြားဆော့လိုက်ပြီဆိုတော့မတရားကြားသွားနိုင်တယ်။ညီမခဏကောလည်းအရန်ကိုအပြောင်းလဲလို့ဟုတ်မြန်တယ်ပေါ့နော်။အပြောင်းလဲလို့မြန်တာထက်ကိုဝိတ်ချဖို့အရန်မြန်တယ်။ဟိုအခုလောဆယ်လည်းညီမချင်းမသွားဖြစ်သေးတာပေါ့နော်။မသွားဖြစ်သေးဆိုညီမ activity လည်းတောက်တောက်ရှိနေတော့ဟိုဂျင်းဆော့ဖို့အချိန်မပေးနိုင်သေးလို့ဒါမဆော့ဖြစ်တာပေါ့နော်။ဒီလိုင်းကကျတော့ဒီညီမကိုဂျင်းနဲ့ပတ်သက်တဲ့ဟို knowledge တွေလည်းလာမေးကြတာရှိတယ်။မအားဘယ်လိုလုပ်ရမလဲ။အမဆိုလို့ရှိရင်ဟိုအရန်စားနေတာပေါ့နော်။အရန်ဟော့ပေါ့ပူခွေးတွေတော်တော်စားနေတယ်။မဝဘူးပေါ့နော်ပြောကြတယ်။ဒါမဲ့ညီမအခုဂျင်းအဲ့ဒါဂျင်းဆော့နေတော့မလို့ညီမမဝတာဟိုဘက်ဘိုက်ဘိုက်ဒီဆိုလူရှင်လဲစစ်ပတ်တွေပေါ်နေရပေါ့နော်အမဒီလောက်ဟော့ပေါ့တွေစားနေရမှာအဲ့ရရမပြောက်သွားဘူးပေါ့နော်ဒီလိုလုပ်လဲပါ냐ပေါ့နော်အဓိကတော့ဂျင်းဆော့လို့ပေါ့နော်အခုညီမဂျင်းမဆော့ဘဲနဲ့နားထားလိုက်တယ်လုံးဝဘာမှမရှိတော့ဘူးအစီကောင်ဝင်လာတယ်အဓိကအကုန်လုံးကိုလဲပြောတဲ့သူတွေကိုလဲဟိုအဓိကဂျင်းဆော့စီခြင်းတယ်ပေါ့နော်ဂျင်းဆော့နေလို့ကညီမဘလောက်စားစားမဝနေတာပေါ့ထဲဘွားတော့သူများတွေထဲတာတော့အားကြမိတယ်တကယ်ချင်းတွေပါထဲတာပေါ့နော်သူတို့လဲဥလဲရတယ်ပေါ့နော်ကိုကတခါလဲကြံ့ထဲခြင်းတယ်ဒါပေမဲ့ဟိုပြန်စဉ်းစားတယ်အခုဆိုလို့ရှိရင်ဆီလီကွန်တွေထည့်ပြီးတော့ချုပ်ဆိုပြန်ထုတ်နေကြရရှိရတယ်အဲ့လိုဆိုတော့ဟဲ့လုံမပြန်လဲထောက်အောင်ပါပါခွဲစေးရမှလည်းညီမအရန်ကြောက်တယ်ဟိုနားဖောက်တာတော့မှညီမတေးအောင်ကြောက်တယ်အဲ့လိုဆိုတော့ဟိုစဉ်းတော့စဉ်းစားနေအောင်ထည့်လဲထည့်ကျင်နေတယ်ဒါပေမဲ့ကြောက်လဲကြောက်တယ်ပေါ့နော်အဲ့ဒါကိုတော့ဟိုစဉ်းစားနေအောင်ပါပဲ Miss Universe တက္ကသိုလ်ပွဲမှာလာပြိုင်မယ်အဟမေတွေအကုန်လုံးကိုကိုရဲ့အရေးရှင်ကိုဖြည့်ထားကြဖို့ပဲညီမပြောချင်ပါတယ်အရေးရှင်ရှိလို့ရှိရင်တော့ကို့အတွက်နေရာတနေရာတော့အများကြီးရှိနေပါတယ်လို့တခြားငွေကြီးကုန်ကြမာတွေဘာမှဟိုပတ်စံကုန်ပဲဥစ္စာတွေကိုဘာမှစဉ်းစားပဲနဲ့ပေါ့နော်ကိုယ့်ရည်ရှင်ကိုပဲဖြည့်ကြဖို့ပဲညီမကတော့ပြောချင်ပါတယ်